ရန်သူရဲ့ကြဆုံးကန်းကိုဒီလိုမျိုးရင်နွေးလေးပူပူလေးကိုမုတ်တာပြီးတော့တဆိုင်ဆိုင်နဲ့ကြည့်ပြီးခံစားတာကောင်းလိုက်ကြဗျာကောင်းလိုက်ကြဗျာနော်ကောင်းလိုက်ကြဗျာဟာဘာပြောလဲဘာပြောလဲဒီကောင်တွေဘာပြောတာလဲမသိကျွန်တော်လည်းမသိဘူးအဘာပြောလဲဘာပြောလဲနဲ့တော့ဘောမတွေဟောတော့ဘောတိတွေဟောပြောနေကြတာတော့ကျွန်တော်ကြားတယ်အေးမအားလားကလीတကယ်တော့အုံနောက်လည်းမရှိဘူးတောက်သုံးလည်းမကြဘူးအရက်ဆက်ဆုံးအချမ်းချက်ဆုံးတောက်ပိန်ဒါပေမဲ့ဒုတ်ပြည်သူတွေကလုံးဝကိုလက်မခံဘူးဒါကြောင့်မလို့မင်းတို့တွေကြဆုံးတာကွာမလုံနိုင်လဲပြန်ပေးလိုက်ကြတော့ဗျာတဲ့မလုံနိုင်လဲပြန်ပေးလိုက်ကြတဲ့ဟာဟာအရာသူ့ဘောမတွေပြောတာနော်ကျွန်တော်ပြောတာမဟုတ်ဘူးအဲ့သူဘောမတွေချင်းချင်းသူစစ်လော်ဘီတွေချင်းချင်းပြောနေကြတာဟာတို့မဘာသာနဲ့ဒီဘက်ကဘူစောတီနဲ့ဟာစုံနေတာပဲကလင်ကကြစ်တွေရောပတ်စံလိန်နာတွေကောဟင်ပြီးအောက်ချေမှာဘလောက်တိအောင်ကြောမလုံးနာတွေရောဘဝတွေမလုံးနာတွေရောဟာဒါစားပဲရှိသေးတယ်ဟမ်မင်းကင်းမောင်ကျင်ဆိုတဲ့ကောင်ဟမ်ဒီသွားပြီဆိုဘယ်မှာလဲဘူးတလက်လှဆွေဆိုတဲ့ကောင်ဟင်ဘယ်ရောက်ကုန်လဲဟင်လိုင်းပေါ်မှာတက်ပြီးတော့အာသီးအောင်သေးလားကျဲရဲသေးလားဟမ်ဗါရဲဖိတ်ခေါ်တာမရရင်ဘူးလက်တီပဲပြီးလိုက်ဟဲ့လားဘူးတလက်လှဆွေလာမင်းမင်းတို့အလဲတွေရောက်မှာစိတ်မပူနဲ့စောင့်နေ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 မင်းတို့အလဲတွေရောက်မှာအဲ့တော့မအားလားအလိုချပြည်သူကိုလိုက်ပြီးတော့ရက်ဆက်ရုပ်မာစွာနဲ့မအားလားခိုင်းသမျှကိုတခင်အားရကြွန်ဘားဝနဲ့လုပ်နေတဲ့အောက်ကစစ်ခွေးရဲခွေးတွေမင်းတို့လည်းရောက်ပြီမင်းတို့တွေနေစဉ်ပြည်သူတွေကိုမီးရှို့နေတယ်နေစဉ်ပြည်သူတွေရှိရပစ္စည်းတွေကိုလုနေတယ်နေစဉ်ဘုံကျဲနေတယ်နေစဉ်မင်းတို့တတ်နေတယ်မင်းစဉ်မင်းတို့နှိပ်စက်နေတယ်မင်းတို့တွေမင်းတို့အလဲရောက်မှာမင်းတို့အလဲရောက်မှာမင်းတို့အလဲရောက်မှာမင်းတို့အလဲရောက်နေပြီအခုမင်းတို့တွေအခုအရာကြောင့်မလို့နေစဉ်ခွေးလိုဝက်လိုသေနေတာမင်းတို့အရာကြောင့်မလို့နေစဉ်ခွေးပြေးဝက်ပြေးပြင်းနေရတာအဲ့ဒါကြောင့်မင်းတို့တွေနေစဉ်ခွေးလိုဝက်လိုအဖမ်းခံနေရတာဒါကြောင့်မလို့မင်းတို့ကောင်းနေနေတိုင်းတိုက်တိုင်းရှုံးတက်တိုင်းပြက်အဲ့လိုဖြစ်နေတာမလာသူဘာပြောခဲ့လဲငါတို့ရှုံးရင်တနိုင်ငံလုံးမိတိုက်ခဲ့မယ်တဲ့နော်သူရှုံးမှန်းသိလို့တနိုင်ငံလုံးကိုမိတိုက်နေတာသူရှုံးနေလို့တနိုင်ငံလုံးကိုမိတိုက်နေတာမအလာတဲ့ကိုထပ်ပြီးတော့အဲ့အသေးပေါက်စရာကောင်းတာအောက်ကစစ်ခွေးရဲခွေးတွေမာလာအတွက်ကိုအသေးခံပေးနေကြတယ်မာလာကြောင့်ကျူကျူခေါ်ရဲ့ထမိန်အောက်မှာဝင်ပုန်းနေပြီးတော့အဲ့ဒီစစ်ခွေးတွေရဲခွေးတွေအဲ့ဒါတွေကိုရှေ့တန်းလွတ်ပြီးတော့အသေးခံခိုင်းနေတယ်သူ့အတွက်အသေးခံခိုင်းနေတယ်ဒီကောင်တကောင်အာနာယူလိုက်တာပေသူသားမောင်းများဆိုရယ်ဘဝတွေအသက်တွေအနာဂတ်တွေအကုန်ပျောက်ဆုံးကုန်အကုန်ပေးဆက်လိုက်ဒါကကြည်စရာလားဒါကခွင့်လွှတ်စရာလား
ဒီလိုကောင်းမျိုးနဲ့ကျွန်တော်တို့ကဘယ်တော့မှစကားဝိုင်းဆွေးနွေးလို့မရဘူးလေအဲ့တော့မလာရဘောမာဒီမင်းတို့ပြောတယ်တရားဥပဒေစိုးမိုးရေးဆိုတာဘာကိုပြောတာလဲမင်းတို့အဲ့ဒီတရားဥပဒေစိုးမိုးရေးဆိုတာကိုမပြောခင်မင်းတို့အဲ့ဒီတရားမှုဆိုတာဘာလဲဆိုတာမင်းတို့သိလားမင်းတို့သိမှကောင်းတယ်လည်းမဟုတ်ဘူးမင်းတို့ကလည်းဘဇုံအောင်မောင်းနဲ့မင်းတို့ကအဝိဆာဖုံးလွှမ်းနေတဲ့ကောင်းတယ်မင်းတို့မသိဘူးမင်းတို့ရဲ့အုံနောက်ထဲမှာဝါဒမိုင်းမဲရှိတယ်အခုမင်းတို့ရဲ့အဘရဲ့ဘောမိနဲ့မရင်နဲ့မင်းတို့အဘရဲ့ဘောကနေပြီးတော့အခုအဘရဲ့ဘောကမင်းတို့ကိုပြီးနေပြီမင်းတို့ဘောတွေကိုပြီးပြီးတော့ပြားပြီးတော့ထွက်အောင်လုပ်နေပြီနေရာနမမွေငါဘွေရီနော်အခုဗာလဲရန်ကုန်တိုင်းမှာတော့မစစ်စေးပေါင်း2000ကျော်နော်ဘုံမူကြီးအဆင့်အပါဝင်စစ်ခွေးတွေ600ကျော်ရန်ကုန်တိုင်းမှာနော်ဟာဟာခင်ဗျာကျွန်တော်ပြပြမယ်ကျွန်တော်လောလောဆယ်နေတာအင်္ဂလန်ပေါ့ဗျာနော်ဒီအင်္ဂလန်မှာလူတယောက်အသက်ခံရလို့ရှိရင်ဘီဘီစီမှာသတင်းပါတယ်လူတယောက်ပြောက်လို့ရှိရင်ကျွန်တော်တို့လွန်ခဲ့တဲ့10နှစ်ကျော်ကနော်မက်ဒလင်းဆိုတဲ့ကလေးမလေးပေါ်တူဂီစ်ကိုသွားရတဲ့ဗြိတိန်နိုင်ငံသားလေးအသက်3နှစ်သမီးလောက်လေးပြောက်သွားတော့ယနေ့အချိန်ထိပြီးခဲ့တဲ့လအထိရှာတာဆိုလိုချင်တာကကမ္ဘာသတင်းဖြစ်တယ်လူတယောက်သေရင်ကမ္ဘာသတင်းဖြစ်တယ်အင်္ဂလန်မှာလူတယောက်ပြောက်ရင်ကမ္ဘာသတင်းဖြစ်တယ်ဘာကြောင့်လဲဆိုတော့နံပါတ်1အချက်ဒီမိုကရေစီနဲ့နံပါတ်2အချက်အစိုးရကပြည်သူကိုလေးစားသမှုပြုလို့နံပါတ်3အချက်မီဒီယာက check and balance လုပ်နေလို့နံပါတ်4အချက်ကဘာလဲသိလားတေခဲတယ်လीနော်အဲ့တော့တရားလောက်သိလို့ရှိရင်နေ့စဉ်ပြောမဆုံးဘောအဲ့တော့ရန်ကုန်တိုင်းတတိုင်းထဲမှာကိုစစ်ခွေး600ကျော်လောက်သေတာကိုကျွန်တော်တို့ကတိတ်ပြီးတော့စကားတွေကိုထည့်မပြောနေကြတော့ဘူးကျွန်တော်ဆိုလိုချင်တာကတကယ်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီအင်္ဂလန်လိုနိုင်ငံမျိုးမှာသာဆိုရင်နည်းနည်းကျော်လောက်ညာထိုင်ပြောမလားမသိဘူးတနည်းတရားလုံးနဲ့ပြောမယ်ဆိုရင်ပြောပါနော်ကျွန်တော်ပြောချင်တာအဲ့ဒါနေနေတော့လား600ကျော်ဒါဒါဒါဂီလာနာတွေဒုက္ခိတတွေမပါသေးဘူးနော်ကရင်ပြည်နယ်မှာနေ့စဉ်ဟိုတက်မဟာမှာဟိုလိုဖြစ်လိုက်ဒီတက်မဟာမှာဒီလိုဖြစ်လိုက်ညတက်မဟာတက်ကပြောရေးဆိုခွင့်ရှိတဲ့ပုဂ္ဂိုလ်ပြောထားတာတိတ်အားရတာပဲကျွန်တော်တို့ကတော့လုံစရာရှိတာလုံမှာပဲလေတဲ့နှွေဦးတော်လည်းအောင်မြင်ဖို့အတွက်ကတော့ PDF တွေနဲ့တွဲပြီးတိုက်သွားမှာပဲတဲ့ကရင်တန်ဝိုးဘင်းနဲ့ပြောထားတာလီစာညီမပြီးမြောက်ဖျားကမနှောညီကလည်းအတန်လုံးလုံးခြေတန်လုံးလုံးနဲ့လှုပ်ရှားရှိတာလှုပ်ပေးနေပါတယ်ကျွန်တော်တို့သခိုင်းဆိုတဲ့အင်အားကြီးဒီလောက်ကြီးထွားလာတယ်ဆိုတော့ညီမပြီးမြောက်ဖျားကမနှောညီကညီမပြီးတောင်ပိုင်းကတာလဘောညီကအထောက်ပံ့ကောင်းနေကောင်းကောင်းမပါရင်ဒီလောက်ထိမဖြစ်ပါဘူးနော်အဲ့တော့ကျွန်တော်တို့ကနေ့စဉ်တိုး၍အောင်ပွဲတွေရလေနေ့စဉ်တိုး၍အထက်ရောက်လေနေ့စဉ်တိုး၍ရှေ့သို့ရောက်လေမလာတော့ကနေ့စဉ်တိုး၍တိုး၍တိုး၍ကြွတ်ကျဲကြွတ်ကျဲကြောက်ချီးပန်းကြောက်ပြီးပြေးဖဖို့ညညကြီးစစ်စစ်ညညကြီးတက်ပြက်နေပြီတက်ပြက်နေပြီဆိုတော့တကယ်ကိုတက်ပြက်နေမဟာလာသူ့စကားအတိုင်းပဲမဟာလာသူ့စကားအတိုင်းပဲနော်
သူစကားအတိုင်းပဲမလာဘာပြောတယ်ငါတို့ရှုံးရင်တနိုင်ငံလုံးကိုမိတိုက်ခဲ့မလာကသူစကားအတိုင်းကိုတနိုင်ငံလုံးမိတိုက်ခဲ့ဒါပေမဲ့ဒီမတရားတဲ့စစ်အာဏာရှင်တွေကိုကျွန်တော်တို့ကဒီလိုပဲအသက်သွေးချွေးဘဝတွေနဲ့ရင်းပြီးတော့ဖြုတ်ချမဖြုတ်ချလို့ရှိရင်ကျွန်တော်တို့ရဲ့အနာဂတ်ပေါင်းများစွာဘဝပေါင်းများစွာအသက်ပေါင်းများစွာတည်တဲ့ပုံစိုးသွားမယ်မာလာကိုကျွန်တော်တို့ရဲ့လက်ထက်မှာကျွန်တော်တို့ယနေ့အချိန်ခါမှာကျွန်တော်တို့ဖြုတ်ချနိုင်မယ်ဖြုတ်ချပြီးသွားရင်ကျွန်တော်တို့တိုင်းပြည်ကြီးပြန်လဲထူထောင်ရေးနဲ့တည်ဆောက်ရေးကိုကျွန်တော်တို့မျိုးဆက်မှာတယ်ကျွန်တော်တို့လုပ်လို့ရတယ်တခြားမကြည့်နဲ့စင်ကာပူကိုကြည့်ကျွန်တော်တို့မျက်စိရှိမှာပဲ1960ပြည့်နှစ်ဝန်းကျင်ကတငါရွာလေးဖြစ်တဲ့စင်ကာပူသည်ယနေ့ကပထိပ်သီးစီးပွားရေးတိုင်းပြည်ကြီးဖြစ်သွားပြီစူပါပါဝါတိုင်းပြည်ကြီးဖြစ်သွားပြီဘာရင်းမြစ်မှမရှိဘူးရေတောင်မှသူများရှိရဝယ်သုံးရတဲ့သဲတောင်မှသူများရှိရဝယ်သုံးရတဲ့စင်ကာပူလိုတိုင်းပြည်သည်လူကောင်းလို့မူဝါဒကောင်းလို့စိတ်ဓာတ်ကောင်းလို့အဲ့တော့အရာရာကစိတ်ဓာတ်ပဲစိတ်ဓာတ်ကောင်းလို့ရှိရင်ကိုယ့်ရဲ့စိတ်ထားကြီးကောင်းရင်တရားမြတ်တာမှုကိုမျက်နှိုးရင်အောင်ပဲပဲအဲ့တော့ကျွန်တော်ပြည်သူတွေကိုကျွန်တော်ဒီနေ့သတင်းစကားပေးချင်တာကအကျွေးမဲ့ယုံထားလိုက်ပါကျွန်တော်တို့နိုင်နေတယ်နိုင်နေပြီကျွန်တော်တို့နိုင်ကိုနိုင်မှာဖြစ်တယ်ဆိုတာကိုအကျွေးမဲ့ယုံထားလိုက်ပါအဲ့ဒီယုံကြည်မှုကိုကင်ဆွဲကျွန်တော်တို့ရှေ့သို့ဆက်ပြီးတော့ညီညွတ်စွာနဲ့လှမ်းကြမယ်အဲ့တော့ကျွန်တော်တို့เนาะပြည်သူအရောက်ချင်းစီတိုင်းကျွန်တော်သတင်းစကားပေးချင်တယ်ကျွန်တော်တို့ရဲ့ခွန်အားတွေအချိန်ကြီးကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေအားလုံးပြောဆိုမှုတွေအားလုံးဘုံညာသူကိုတက်ကတ်ထားပြီးတော့လုပ်ကြရအောင်ကျွန်တော်တို့အချင်းချင်းကြားထဲမှာညီညွတ်ရေးလက်တွေ့လှုပ်ဆောင်ကြရအောင်နော်ဒီတက်ပို့ပြီးတော့ချစ်ဒီတက်ပို့ပြီးတော့လက်တွဲနော်ရှေ့သို့ဆက်ပြီးတော့ဘုံညာသူကိုလှမ်းပြီးတော့တိုက်ကြအဲ့တော့ကျွန်တော်ရှင်းမှာတင်ပြခဲ့တယ်ဒီအကြောင်းအရာတွေအားလုံးဒီကျွန်တော်အချက်အလက်ပေါ်ကိုအခြေလက်ပြီးတင်ပြတာနေ့စဉ်ဖြစ်ပြနေတဲ့ကိစ္စတွေကိုကျွန်တော်တိတ်တိတ်ကြီးကြီးလေ့လာသုံးသပ်ပြီးတော့တင်ပြတာပြည်သူတွေကိုနားထောင်လို့ကောင်းရင်ပြီးရောဆိုပြီးတော့ငါစကားနွားရတကလုံးမှမပေါ့မြေပြင်မှာရနေတဲ့ကျွန်တော်တို့ရဲ့အောင်မြင်မှုတွေရဲ့မြေပြင်မှာဖြစ်နေတဲ့ဘောမများဤကြေကွဲခံရင်ဒါနှစ်ခုကိုပေါင်းဆက်မိကုံးကမှအဆုံးသက်ပြီးတတ်ထူချကြည့်လိုက်တဲ့အခါကျတော့မအလာရဲ့မိကုံးကရောက်နေပြီ။အော်မပြီးသေးဘူးငါတို့အလဲကိုရောက်နေပြီ။အဲ့ဒါကိုပြည်သူလာပြောတာ။နော်။အဲ့တော့အရေးကြီးတာကတော့ပြည်သူအရောက်ချင်းစီတိုင်းကကျွန်တော်တို့ဒီနဲ့တိုးပြီးတော့ပါဝင်ကြပါ။ဘုံရန်သူကိုတိုက်ကြပါ။အရောက်ချင်းစီတိုင်းကအရေးတော်ပုံတက်သားအချိန်တန်လို့ကျွန်တော်တို့ပြည်တော်တွေဝင်မယ်။အောင်စီအောင်မောင်းတီးပြီးတော့ဝင်လာပြီဆိုရင်အောင်တပြေပန်းနဲ့ဟိတ်ဆိုရင်ဓာဆွဲပြီးတော့အစင်သစ်ဆောင်နေကြပါ။အစင်သစ်ပြစ်ထားပါ။ကျွန်တော်တို့ပြည်သူတွေစုတင်တာစုထားပါ။စောင်းတင်တာစောင်းထားပါ။အသီးရွက်တွေတိရိမင်္ဂလာစီမအများကြီးပဲ။အချောက်ခံထားပါ။အချင်းစိန်ထားပါ။ထမင်းကြောက်တွေလှုပ်ထားပါ။ရေတွေစုထားပါဆေးတွေစုထားပါဓာတ်စားစုထားပါအသီးကြောက်တွေလန်းတာပါအရွက်ချောက်တွေလန်းတာပါ88အရေးခင်းတော့ဆိုရင်တော့နံပါတ်ကြီးဂျင်ဂလီတို့လေးခွားတို့ပေါ့เนาะဒါတွေနဲ့တိုက်ပွဲဝင်ခဲ့ကြတာကျွန်တော်ပြည်သူတွေကအရေးပြရင်အောက်ထင်ပါလေเนาะစုဆောင်ထားကြပါကျွန်တော်တို့တွေအဲ့ဒီအချိန်ကိုရောက်လာတော့မင်းကျွန်တော်တို့တွေအကုန်လုံးကတပြိုင်တည်းစပြီးတော့မြန်မာပြည်နဲ့ဝိုင်းတီးမဲ့အချိန်ကြီးရောက်လာတော့မင်းအချက်ပေးလိုက်ပြီဆိုရင်ညာသင်ပေးပြီးတော့အနည်းဆုံးရန်သူကိုချေမုန်းကြဆိုတဲ့တခင်အောင်ဆန်းရဲ့တက်လန့်တန်အသက်တပန်ပြန်ကြားလာရတော့မင်းဒီလိုအချိန်မျိုးတွေကျွန်တော်တို့ဖြစ်နေပြီအဲ့တော့ပြည်သူတွေကလည်းကိုယ့်အလက်နော်
မရောက်လိုက်ရမှာမပူပါနဲ့ကိုကိုတိုင်းပါဝင်ရမှာပါကိုကိုတိုင်းကိုယ့်ရဲ့လက်နဲ့ကိုရီကိုတိုင်းတရားစီရင်ခွင့်ရှိပါတယ်တရားစီရင်ရမှာပါเนาะဒါကိုလည်းကျွန်တော်အနေနဲ့သတင်းစကားပေးခြင်းနဲ့ကျွန်တော်တို့တွေဒီအောင်ပွဲကိုရကိုရမှာဖြစ်တယ်ကျွန်တော်တို့နေစဉ်နေစဉ်တိုး၍ရှေ့ကိုရောက်နေတယ်မင်းအောင်လိုင်းတို့ဘက်ကအကြံပတ်စက်တက်ပြုတ်ပြုတ်ပြုံးပြတ်ပြင်းနေပြီမုတ်လေပွေဖြစ်နေပြီဘောမာရီဘောမမနိုင်တော့ဘောနေနေကြပြီဘောပြီပြီးတော့ဘောပြားတွေဖြစ်ကုန်ပြီမာလာကြည့်ပါမရှိတော့ဘူးနော်ကြည့်ပါမရှိတော့ဘူး तू အယိုးပြပေးပြီးတော့ကြိုက်ခိုင်းတဲ့စစ်ခွေးရဲခွေးတွေနော်တရတဲ့တနေ့ပြုံးပြီးပြီးကုန်လာတယ်ဆိုတာသူတို့သိတယ်လိုင်းပေါ်မှာအာသီးရောင်မှုနော်စစ်ခွေးတွေတဲ့ကစစ်ခွေးချင်းချင်းလူညွတ်ခူးစားတဲ့ရေပေါ်စီသူတို့ရဲ့လက်ကစုပ်စာနည်းနည်းပဲရှိတော့တယ်ဘာမှမရှိတော့ဘူးနှစ်ပြက်နေပြီနော်အဲ့တော့ကျွန်တော်ပြည်သူတွေအကုန်လုံးရန်သူကိုအမြင့်ပြတ်ချိန်မုံကြမယ်ရန်သူရဲ့ထွက်ကုန်တွေကိုသပိတ်မောက်မယ်ရန်သူကိုသွေးစွန့်ဝင်မပေးနဲ့ကလစ်လုတ်เสียရှိတာလုတ်ပါနော်ကျွန်တော်တို့ဘုံဝယ်เสียရှိရင်ဝယ်ပါကွန်ဒိုဝယ်เสียရှိရင်ဝယ်ပါနီးစပ်ရထောက်ပို့လုပ်ပေးပါမြေပြင်ကိုဓာတ်ရိုက်ပို့ပါလွေဦးထီကိုထိုးပါเนาะဒီ NUG ရဖွင့်မဲ့ဗန်မာကျွန်တော်တို့ပတ်စံအပ်ပါ NUG ပေးကိုသုံးပါ NUG ငွေလွှဲကိုသုံးပါနောက်တစ်ခါကျတော့ကျွန်တော်တို့တွေကျွန်တော်တို့ဒီ PRF ပေါ့ဗျာเนาะကျွန်တော်တို့မိသားစုပေါ့ထောက်ပို့မိသားစုတွေလုတ်ပေးပါရန်သူရဲ့ထွက်ကုန်တွေကိုဝိုင်းပြီးသပိတ်မှောက်ပါတရုတ်ပြည်သူတမန်နိုင်ငံအစိုးရကိုပြစ်ပြတ်သားသားစန့်ကျင်ပါရန်သူဘောမတွေကိုကျွန်တော်ပြစ်ပြတ်သားသားလူငယ်ပြစ်ဒဏ်တွေပေးပါကျွန်တော်တို့တွေဒီတိုင်းပဲဆက်ပြီးတော့သွားမယ်ဘုံရန်သူကိုချက်မုန်းကြမယ်ကျွန်တော်တို့အရေးတော်ကြီးကအောင်ကိုအောင်နေပြီကျွန်တော်ပြည်သူတွေအားလာပြောတာနော်ရန်သူတွေတကယ်ကိုလုံးဝကိုပြုတ်ပြုတ်ပြုံးနေပြီအရေးတော်ဘုံမုတ်ချအောင်နေပြီဒီနေ့ပြောရတာဗျာအရသာရှိလိုက်တာသိလားရင်နှလုံးကိုတောက်ပြီးတော့ကျွန်တော်ပြောရတာတကယ်ကိုရတာရှိရန်သူရဲ့ကြဆုံလောက်ကိုကျွန်တော်ကြည့်ပြီးတော့ဒီလိုမျိုးရင်နှလုံးကိုတောက်ပြီးတော့ကျွန်တော်ပြောတာကောင်းလိုက်ကြဗျာကျွန်တော်လိုမျိုးပြည်သူတွေကိုခံစားစေချင်လို့ဝေမျှပြီးတယ်ပြန်ကြည့်ကြည့်လိုက်ပါရန်သူတွေအလုံးစုံကိုပြတ်တုံးနေပြီရန်သူတွေအလုံးစုံကိုပြတ်တုံးနေပြီဒီတရင်ကောင်းကိုတရင်စကားကိုကိုချင်းချင်းချစ်သူခင်သူတွေကြားထဲမှာဝေမျှပေးလိုက်ပါဗျာနော်ဝေမျှပေးလိုက်ပါကျွန်တော်တို့ဒီနိုင်နေပြီမာလာကဲဏီကုန်းကိုရောက်နေပြီမာလာတကယ်ကိုတက်ပြက်ပြီးတော့ပြေးနေရပြီเนาะလုံးဝရှေ့ထဲရောက်ရဲဘော်တွေ UG တွေဒေသဆိုင်ရာကာကွယ်တပ်ဖွဲ့တွေအားလုံးကိုတကယ်ပဲလေးစားပါတယ်เนาะ generation z ရဲ့လှုပ်ဆောင်မှုတွေ CDM ရဲဘော်တွေရဲ့လှုပ်ဆောင်မှုတွေเนาะ CDM ဝန်ဆန်ဝန်ထမ်းတွေရဲ့လှုပ်ဆောင်မှုတွေမိဘပြည်သူတွေအားလုံးပူးပေါင်းဆောင်ရွက်မှုကြောင့်ကျွန်တော်တို့ဒီနေ့ဒီလိုရောက်လာတာပါကျွန်တော်တို့အောင်ပွဲကလက်တကမ်းကိုရောက်နေပြီ